တနင်္ဂနွေနေ့ကရှင်ပြန်ကစားတဲ့ထိုင်းမိဝမ်ပွဲစဉ်တရက်ပွဲစဉ်တစ်ပွဲအဖြစ်အောင်သူရဲ့ဦးတိုင်းထာနီအသင်းဟာမမလွန်ရဲ့လက်ဖွန်ဝါရီယာအသင်းတို့ရှင်ပြန်ကစားခဲ့ကြပါသည်အဆိုပါပွဲစဉ်မှာအောင်သူကဦးတိုင်းထာနီအသင်းရဲ့တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါသည်ပွဲအစ6မိနစ်မှာပဲလက်ဖွန်ဝါရီယာအသင်းဦးဆောင်ကိုစတင်ရရှိခဲ့ပါသည်ခြေပါကိုပြန်လည်ရရှိရန်ဖိကစားလာတဲ့ဦးတိုင်းထာနီအသင်းဟာပွဲကစားချိန်23မိနစ်မှာအောင်သူရဲ့အပြင်းကန်ချက်ဂိုးတိုင်ဖြီးသွားခဲ့ရကြောင်းတင်ကိုတကိုနစ်နာသွားခဲ့ရပါသည်အသင်းဖော်ရဲ့ပေးပို့မှုကိုအောင်သူကပြိုင်ဘက်ကစားသမားကိုကြော်ဖြတ်ကနောက်ပိုင်းကန်ချက်ပြုလုပ်ခဲ့ပြီးမိဂိုးကန်ဖြီးသွားခဲ့ရပဲဖြစ်ပါသည်။ပွဲကစားချိန်88မိနစ်မှာလန်ဖွန်ဝါရီယာအသင်းအတွက်မမောင်လင်းလူသားလေးဝင်ရောက်လာခဲ့ပြီးမိဂိုးထက်မှန်ရရှိခဲ့ခြင်းမရှိဘဲပွဲအပြီးမှာတော့အောင်သူရဲ့ဦးတိုင်းထာနီအသင်းကတကူကိုမရှိဖြစ်ရှုံးနိမ့်သွားခဲ့ပါသည်။ကြီးစုအပီရဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်။